Siyaname bulu kobale, apatong lu kobale, ok, siyaka zati beale, chimbine flamu rapse bale, siyadi merika yaulara bulu pusane yaulale siya, piatikin lampen pire lupio yamabe, jenaru natong kun mamle siya yaproma, amansun merika yaulabu jenaru kin sintara ramhobu, ime chong amiu miu apsin. ကျွန်တော်တို့ရောက်လာဖို့ဖြစ်လာတယ်မလေးရှားမှာနှစ်နှစ်လောက်နှစ်ကျော်ကျော်လေးပဲနေပြီးရင်2996ခုအောက်တိုဘာလမှာအမေရိကကိုဖျားသခင်ကချွတ်ချွတ်မောမောကျွန်တော်မိသားစုပို့ဆောင်ပေးပါတယ်ဆရာအော်ဆရာကောင်းတယ်နော်ဆရာအားတကယ်အနောက်ဆရာကောင်းတယ်ဆရာဒီမှာရောက်လာတော့ဘာစတင်ပြီးတော့လောက်ရလဲအားဖျားကျေးဇူးတော်ကြောင့်ကျွန်တော်တို့မလေးရှားကလေးကကျွန်တော်တို့ဇနီးမောင်နှံစုတောင်းတယ်ဖျားရှင်ကျွန်တော်တ
န်ပို့ပါမြန်မာပြည်မှာဆင်းဆင်းရဲရဲနဲ့အမှုတော်ပဲဆက်ဆောင်မယ်လို့ကျွန်တော်တို့အစားဆောင်ပရမတ်ဆုတောင်းတဲ့အချိန်မှာမကြာခင်ချိန်တွင်းမှာပဲကျွန်တော်တို့အခုလက်ရှိနေတဲ့အမရေလူမျိုးကနေချင်းတင်းတော်ကနေပရမတ်ကျွန်တော်ကိုသူတို့တင်းတော့ဆရာအနေဖြင့်ကျွန်တော်ကိုဖိတ်ခေါ်တယ်ဖိတ်ခေါ်ပရမတ်ကျွန်တော်အဲ့ဒီမှာရောက်လာနေသူတို့အနေနဲ့သူတို့တင်းတော့ဆရာအနေနဲ့ရောက်လာနေအချောချောမောမောနဲ့ကျွန်တော်ကိုလက်ခံပရမတ်အတိမတ်ပြုပရမတ်မှုတော်ထဲမှာပါဝင်ပါတယ်ဆရာဆရာအခုဆက်လက်ရှိလုပ်နေတဲ့အတင်းတော်ကဘာတင်းတော်လို့ခေါ်လဲအခုလက်ရှိလုပ်နေတဲ့အတင်းတော်ကတော့အမရီလိုအမနိုယယ်ရီဗိုင်ဘယ်ချစ်လို့နာမည်ပေးထားတယ်ဒါပေမဲ့အတိကတော့မြန်မာတိုင်းရင်းသားပေါင်းစုံပေါ့လေအဲ့ဒီတိုင်းရင်းသားပေါင်းစုံပါဝင်တဲ့အတင်းတော်ဖြစ်ပါတယ်ဆရာကဘာလူမျိုးလို့ခေါ်ရမလဲကျွန်တော်ကိုပြောတာเนาะโอเคအဖေအမေကြတော့ချင်းလိုမျိုးဖြစ်ပါမယ်ကျွန်တော်အနေနဲ့ချင်းလိုဒါမှမဟုတ်ကျွန်တော်ရဲ့ focus ကတော့အနေဆုံးမြန်မာတိုင်းရင်းသားအားလုံးကိုကူစားပြုတဲ့အမှုတော်လုပ်ငန်းဆိုတော့အလိုမျိုးကြတော့ချင်းလိုမျိုးပါပဲโอเคဖလမ်လားဟာခါလားအော်ဖလမ်ပေါ့ဒါပေမဲ့ဇနီးတေကဟာခါဆိုတော့ကျွန်တော်လည်းဖလမ်နဲ့တင်မစစ်တော့ပါဘူးโอเคโอเคကျွန်တော်တည်ချင်တာကတော့ဆရာဘယ်လိုလုပ်ပြီးတော့အစမှာပြောင်းလဲလာတယ်။အော်ဆရာခုနဇနီးတဲ့ကြောင်းပြောတဲ့ချိန်မှာဟာခါစင်လို့ပြောမှာထန်ဒလန်ပေါ့ကျွန်တော်ပြောတဲ့ဇာတ်ပြည့်ဆိုတော့ထန်ဒလန်နဲ့ဖလမ်ဆတ်ဆိုတော့ဒီဖလမ်နဲ့မစစ်တော့ဘူးပေါ့လေ။ဟုတ်ကဲ့ဟုတ်ကဲ့။ပြီးတော့ဆရာပြောင်းလဲတာဘယ်လိုပြောင်းလဲလာ။ဟုတ်ပါဆရာဟုတ်ကဲ့ကျွန်တော်ပြောင်းလဲတာဘုရားရှင်ရဲ့ဈေးဆိုတော့တက်တက်ပဲကျွန်တော်မိဘနှစ်ပါးကကျွန်တော်ငယ်ငယ်ကလေးကနေ born againဖြစ်ကြပါပြီဒီအမှန်ရှင်ချင်းတောင်မှာဒီ born again တောင်မှာမရောက်သေးတဲ့အချိန်မှာကျွန်တော်အမေကဖခင်နဲ့ထိတွေ့ပြီအဲ့ဒီကလေးကနေသာသမီများအတွက်ကိုအမြဲတမ်းဆုတောင်းပေးတယ်သာသမီများအတွက်ကိုဟိုဖခင်သခင်စီမှာဆက်ကတဲ့အချိန်မှာကျွန်တော်ပြန်စဉ်းစားကြည့်တဲ့အချိန်မှာကျွန်တော်သက်ဆက်34လောက်ပဲရှိမယ်ထင်တယ်ရှစ်တန်းအရွယ်ကနေဖခင်သခင်ရဲ့တူတီချင်းကိုကျွန်တော်ပထမဆုံးခံစားပြောမှာကေတင်ချင်းကိုကျွန်တော်လက်ခံပါတယ်ဟုတ်ကဲ့ကေတင်ချင်းဘောနကင်းဖြစ်ပြတဲ့နောက်ပိုင်းမှာစာချက်စာကြောင်းဒီပါတက်တာရှိလားဟုတ်တယ်ဆရာတက်ပါတယ်ဒီကေတင်ချင်းရပြတဲ့နောက်ပိုင်းမှာကျွန်တော်ပထမဦးဆုံးတော့ဒီကျွန်တော်ဆယ်ရန်အောင်ပြတာ ਨੇ ဒီဆရာကြီးတွေနောက်လိုက်တယ်အတက်တာကိုအဲ့ဒီကလေးအမှုတော်ဆောင်ဖို့ရန်ဆုံးဖြတ်ထားပြီ။ဒါနဲ့အဲဝန်ကလေးလုပ်တဲ့တခါလေးကြတော့လွယ်တလုံးလွယ်ပရမအဲဝန်ကလေးသွားတယ်။ဒါပေမဲ့အဲ့ဒီဂျင်းလုံးကတော့ဘသူကမှအမှုတော်ဆောင်တိမတ်ပြုတဲ့အရှင်းမဟုတ်သေးဘူး။ဟုတ်ကဲ့ကျွန်တော်ဖက်ပိုင်းကနေဆုံးဖြတ်ပရမပါဝင်လာပဲရှိတယ်။ဒါပေမဲ့အဲ့ဘုရားသခင်ကလမ်းဖွင့်ပေးတယ်ကျွန်တော်နှလုံးသားကိုလက်ခံပရမဘုရားသခင်တပြည့်ပြည့်လမ်းဖွင့်ပေးတဲ့အချိန်မှာရန်ကုန်ဒီအေဂျီကျန်းစာကျောင်းမှာကျွန်တော်အနေနဲ့ဒီ BTH BTH ကိုပြီးပြီးတယ်လို့ပြောရမယ်အကြီးအခင်းနဲ့ဆက်လာတဲ့အချိန်မှာဆက်လာတဲ့အချိန်မှာအကြီးအခင်းမတိုင်ခင်မှာအနည်းငယ်လို့တည်တယ်ဒါနဲ့အဲ့ဒါကိုကယ်ကတာအေဂျီကျန်းစာအကြောင်းမှာကျွန်တော်ပြန်ဆက်တယ်ဆိုတော့နောက်ဆုံးတော့ဒီ BTH ပွဲပြီးတယ်အဲ့ဒါနောက်ပိုင်းမှာအမှုတော်ထဲမှာမန္တလေးမှာကျွန်တော်အကူနဲ့လက်တွဲပြောင်းမှာပါဝင်တယ်အဲ့ဒါနောက်ပိုင်းမှာ1995စင်ကာပူဟကိုင်တင်တန်းတက်ပြမအဲ့ဒီကနေ96ကိုဖိလစ်ပင်းမှာတက်
setware kuset chau gani na tawa tigo MD po Philippines ma jono apti ke ba le sia oh kaun ne no sia lo sia ye aku so da btu le mandale ma aku di ag pasta phit de sia uban o phit ba oh hobi hobi sa ba o so te ke born again me sia yi ah ha ba mu do song be okay lo sia ga a di lo a mu do song phit la pi do เบมาสัตติบิรออมุรอซะส่องยาเลยดิจนอมุรอซะส่องดารอฟลอคนะเปียวตะลูบ่อตรอดิจนอนีเนพยาทะคินเยเกตินชิงกูยะสิบีพยาทะคินเยคอลลิ่งบ่เนาะตะแกพยาทะคินกะจนอกูอมุรอเทมมาคอเลยสว่าตีเดอะเฉิงกะนี่ซะบ่มาดิเสียจีริเยนอกไลเดอะเฉิงนอกบรมมากูไรซงเพ็ดบรมมาเทวาเวนเตยะถั่วเนจนอรู้ชินดอง มาเอวงกลิสาตวาเรเอริกานี่ยางกงจ้างสาจ้องมาลินิดบีเทสบีตวาเรเฉิงมาอะคูเสียอูอหงลูดิการณีเชสตรูตะท่องเพิ่นตะท่องโกยาเนซิสเซลีซิสเซซิสเซงาหลอบ่เนาะโอเคเอริมาซินดิตรูอะตินเนาะมาลุงเหงไปมาเลปาวินเนลุงเหงไปมาอูซองเล นอพรมาเอริกานี่อิเคนผิดลาผิดในนอกป้ายมาสวยเราอย่างกูมาติกนี่ลูกไม่ก้องหรอกกูอ่าลงจองดีอตินดอรีอะเคเคชื่อได้อาคาเอริกานี่จนอินเดียมาเปลี่ยนตัวอินเดียเปลี่ยนตัวพรมาอินเดียมาตะนิดๆเลยเว้ยนี่เลยเอริอินเดียมาไอโซลสรมิวมาอำนาจสวยจนเรามีมาลู สีคู่ได้อตินดอเนี่ยจนเนี่ยเสียซ่าก็ซะเก็บไปเลยเมียนมาหลูสุดเนี่ยมาหลูเมียนมาหลูတော့မဟုတ်ပါဘူးဒီမြန်မာတိုင်းရင်းသားတွေအတွက်ပေါ့လေ အဲ့ဒီမှာအတင်းတော်ကအဲ့ဒီမှာLCF ဆိုတဲ့အတင်းတော်အရင်ရှိတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီဆီယာဇာရာကအိန္ဒိယဒေသအိုင်ဇောမီဇိုရမ်ဒေသခံဖြစ်တဲ့အခါသူကစပရမဒီကျွန်တော်နဲ့လက်တွဲပရမဒီမြန်မာတိုင်းရင်းသားတွေအားလုံးမီဇိုလူပေါ့လေမီဇိုလူ ပါပြရှိခွေအတင်းတော်လေးရှိတယ်အဲ့ဒီအတင်းတော်လေးအခုလက်ရှိအချိန်သေးရှိတယ်နောက်ပြီးတော့အဲ့ဒီကနေကျွန်တော်များဒီကယ်ကတ္တာမှာတနှစ်လောက်ပဲနေပြီးမန္တလေးကျွန်တော်အကူစီမှာပြန်သွားပြီးတော့သူနဲ့လက်တွဲဆိုတော့အဲ့ဒီမန္တလေးမှာကျွန်တော်အဲ့ဒီချိန်လုံးကလူငယ်တွေဥဆောင်တယ်နောက်လူငယ်ပါဝင်တယ်နောက်ပြီးတော့အလူပဲမန္တလေးမှာအမှုတော်ဆောင်တယ်ဆိုတော့ဒီအမှုတော်လုပ်ငန်းဆက်ပြောမယ်ဆိုရင်တော
ma ba a khe khe song tui le. A ho de mi ma pi ma mu ro song de kha ja ro a khe khe ro mi ai tui le. A chano a mi ma chano a tui chong ma ro patama o song a di mi yong chi tu bo le no mi ma ne ngang ga ti de a tang tui ke buk ta ba ta ne ngang chit de a kha. Di buk ta ba ta di ku se ya khai ngong lau la a ti cha ro o pyo ya a khe de no e lau di လူအုပ်ကြီးထဲမှာကျွန်တော်အမှုတော်ဆောင်တဲ့အခါတကယ်ပဲကိုယ့်ရဲ့အမှုတော်လုပ်ငန်းကတိတ်ဟိုမမြင်နိုင်ဘူးအတိအပွင့်မမြင်နိုင်တဲ့အခါကျတော့အဲ့ဒါရဲ့ Okay. Now, Brahma, do the action in the general Mimaro, Mimma, Pia, Senior, and Ningan, Chede, a car, Sasa Ayama, Sinsi, Yene, Muro, Song, eh, no, it depends by my look, Chim, be met, Edima, Keke, Mia, she, editing, Lunga, no, Lupu, Libia, Chetti, Mita, Sudan, Machide, would have been met, Edima, Sasa Ayaya, Siapa, Keke, Sigma, Era, yet, Precia, Gale, the Kabe, the normal Kansaki, I say. Okay, okay. ကျွန်တော်ထပ်ပြီးတော့ဆရာဝန်မေးချင်တာကတော့ဒီအမှုတော်ဆောင်လာတဲ့တခြားမှာပေါ့နော်ဟုတ်ကဲ့ဆရာဆရာအဖြစ်ပြောင်းလဲလာတဲ့လူဒီကဘုရားဘာသာပုံများမလားကျွန်တော်တို့နာမည်ခံခရိယံထက်ကပုံများမလားကျွန်တော်ဒီနာမည်ခံခရိယံဒီကြားထဲမှာအမှုတော်ဆောင်တဲ့ကာလကနေတယ်ဟုတ်ကဲ့ဒီအစပိုင်းဧဝံဂေလိအနေနဲ့ ချင်းတော်မှာတရားဝင်တရားထွက်သွားတဲ့အချိန်လောက်မှာပဲဒီခရိယံဒီကြားထဲမှာအမှုတော်ဆောင်တယ်
so eri nau pai ja ro mandale ma chano mu ro saung la ja le kha di ta ke di khrian ma hu de ngi ku mya si ma mu ro saung la ja le so ro pyaung le la de tu ri chano ro pyu su pyu thong le tu ri le be ta chya ba ta win ka ni mya ba le oh okay okay ah di ro sia ka di phya po saung lo aku myanmar pi ka ne malaysia malaysia ka ne america yau la ro Dimaga, Chindiga, Miai Shida. Okay, okay. Shia Tane Shia, Bapilu Chin Tinoma, Mini Vene, Akulu, Taita, Tema, Ni, Piroma, Muro San Yara. Okay, Sia, Era got a Kaunda Miko Mepiopare. A Sapai Ma, the Amarillo Mu Yaude Chema, China Tinoma, Tuna Muro San Mare. Okay, Mamare Soro, Tunoru, Chin Su Greguga, Chinle, Miai Shida, a car. မြို့နယ်တမြို့နယ်မြို့နယ်တမြို့နယ်ဆိုပူစားပြုတ်တဲ့အချင်းတွေတပည့်ဖြစ်တယ်အဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒီမှာဒီချင်းတိုင်ဝမ်ကြားထဲမှာဆိုရင်ကျွန်တော်တို့ရဲ့ပါလာတဲ့ background ကအတားစီဖြစ်တယ်လို့လည်းကျွန်တော်ခံအဒီခံစားမိတယ်ဟုတ်ကဲ့နောက်ပြီးတော့မှကျွန်တော်အနေနဲ့မှန်ပါတယ်ဒီအခုလက်ရှိအချိန်ဒီမှာလည်းပဲအင်အားစုကတော့ချင်းအတင်းတော်မှာလောက်တော့ကတော့အင်အားစုမရှိပေမဲ့ feel အနေနဲ့နေမီအနေနဲ့ဆိုရင်အရန်အစမတန်ပူကျပြန့်တယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ကိုချိန်မှာဆိုမြန်မာကျွန်တော်အနေနဲ့ကျွန်တော်ယူပါရုံကတော့ အဲ့ဒီမန္တလေးမှာအမှုတော်ဆောင်ကလေးကမြန်မာတပြည်လုံးကိုကူစားပြုတဲ့အမှုတော်လုပ်ငန်းကိုကျွန်တော်တိတ်ဆိတ်ဝင်စားတယ်အဲ့ဒီကလေးကဘာဒန်လက်ရှိတယ်ဆိုတော့မြန်မာတပြည်လုံးကတန်ပေါင်းအခုချိန်မှာတိကျတော့ပြောတန်ပေါင်း60လောက်ရှိလို့ပြောရအောင်60เนาะအဲ့လောက်ကူစားပြုတဲ့ဘာသာစကားနဲ့အဲ့လောက်ဒီကူစားပြုတဲ့အမှုတော်လုပ်ငန်းကိုကျွန်တော်အနေနဲ့ကျွန်တော်ဇနီးမောင်နှံအစကလေးကစက္ကစုတောင်းထားတာ
ကိုဆုံတဲ့မြို့ဖြစ်တယ်အဲ့ဒီခါကျတော့သူတို့မှာချက်ချင်းနဲ့ချင်းကချင်းသူတို့ကိုသူ့ဖောက်ပရမဲဝန်ကလေးခရစ်တော်စီမှာခေါ်လာဖို့ဆိုတာကခက်ခဲများရှိနေတယ်ပဲဒီလူမျိုးအလုံးကိုကူစားပြောတယ်အမှုတော်လုပ်ငန်းကိုလုပ်ချင်တယ်နောက်ပြမဒီလူမျိုးအလုံးဒီဘာလူမျိုးပဲဖြစ်ဖြစ်နေဆိုနေပြကလူမျိုးပဲဖြစ်ဖြစ်ဘယ်သူမှစိုးဝင်လာရင်သူကသူ့ရဲ့ အတင်းတော်ဖြစ်တဲ့တူပါဝင်လို့ရတဲ့နေရာဖြစ်တယ်ဆိုတော့ခန်းစားမှုကိုကျွန်တော်တို့ဟုတ်ကဲ့မြန်မာပြည်တိုင်းရင်းသားတွေအားလုံးကိုဟုတ်ကဲ့ဒီခန်းစားစေခြင်းအဲ့ဒါကြောင့်အမကြီးအမို့တော်လုပ်ငန်းတွေမှာကျွန်တော်အနေနဲ့အမြင်မျိုးအခက်အခဲရှိတဲ့ကြားကနေစတင်ပြီးတော့မှာဆက်ပြလာတာဖြစ်ပါတယ်ဆရာ You know မြန်မာတိုင်းရင်းသား ဒီပေါင်းစုပြီးတော့အတင်းတော်လေးလှုပ်လိုက်တဲ့အခါမှာဆရာရဲ့အမျိုးဒီချင်းဒီကဘယ်လိုများမြင်ကြလဲဆရာအဲ့ဒါနည်းနည်းအမြင်ကလေးပြောပြပါဦးအော်အဲ့ဒါဆရာတော့ကျွန်တော်တို့စီမှာဘော်ဒင်ကြီးပြောတဲ့လူကတော့အဲ့လောက်ကြီးတော့မရှိပါဘူးဒါပေမဲ့ဒီစင်တစင်ကြားတဲ့စကားတွေတော့ရှိတာပေါ့လေဆိုတော့ဒီမှာမြန်မာတိုင်းရင်းသားတွေအထူးသဖြင့်ချင်းတွေပေါ့တိုင်းရင်းသားတွေဒီရီဖျူဂျီအနေနဲ့ဒီမှာရ
ပါတဘောလဲလက်ဆောင်လေတောင်သွားပြေးဖို့တောင်ကောင်းတယ်ဆိုတဲ့အဲ့ဒါပြောတဲ့လူတွေလက်ရှိတယ်နောက်ပြောမှာဟိုကိုချင်းပေါ်မှာတော့မှဟိုတိဆာမရှိပဲနဲ့အဲ့ဒါမျိုးပြောတဲ့အခါကျတော့ကျွန်တော်တို့ကစကရေကမို့တော်လုပ်ငန်းထဲမှာပါဝင်တာကတကယ်ကိုဒီတိုင်းသားပေါင်းစုံအတွက်ကိုကျင့်တဲ့အခါအဲ့ဒီပါတယ်ကရှိတယ်အဲ့ဒါကြောင့်ဒီမစ်ရှင်စိတ်ဓာတ်သာသနာလုပ်ငန်းစိတ်ဓာတ်က အဲ့ဒီမို့တော်စားဆောင်တာနဲ့မကြခင်မှာအဲ့ဒီစိတ်ရှိလာတဲ့အခါအမျိုးမျိုးပြောရင်လည်းပဲကျွန်တော်မှအဲ့ဒါတွေကတော့ဘာမှစိတ်ထဲမှာလည်းဘာမှမခံစားဘူးဝမ်းလည်းမနေဘူး။အဲ့ဒါတော့ဘုရားသခင်ကဒီချင်းလူမျိုးတွေတတ်တတ်အတွက်ရွေးကောက်တဲ့မို့တော်ဆောင်တွေရှိသလိုကျွန်တော်မြန်မာပြည်တစ်ပြည်လုံးကိုဒီ
အဘာဒန်ထားဘရမအမှုတော်ဆောင်ခြင်းတဲ့သူတွေလည်းရှိတာပေါ့လေဆိုတော့မှကျွန်တော်ဒီတိုင်းပဲရှင်းတာပါတယ်ဆရာ။ဒါပေမဲ့ကျွန်တော်မြင်တာကတော့သူတို့ကဟောကာလတိအခန်းကြီး3:28များမတွေ့လားမသိဘူးနော်။ဟုတ်ပါတယ်ကျွန်တော်လည်းအဲ့လိုပဲခရစ်တော်၌ယူဒာလူမျိုးဟေလတာလူမျိုးဟုတ်လား။ဟုတ်တယ်ဟုတ်တယ်။ဂျုံမရှိလူလူမရှိအာမိမယောက်ျားမရှိဆိုတဲ့ကျမ်းပိုင်လေးများသူတို့မတွေ့လားဟုတ်တယ်နော်။ဟုတ်တယ်ကျွန်တော်လည်းအဲ့လိုပဲခံစားမိတယ်။နောက်ပရမတကယ်ခရစ်တော်နဲ့တွေ့တဲ့နှလုံးသားရှိပြီဆိုရင်တော့ကိုလူမျိုးကိုတော့ဟိုအတိုင်းတာတစ်ခုနဲ့ချစ်တာပေါ့လေဘယ်သူမဆိုပေါ့လေနော်ကိုလူမျိုးကိုယ်စားတိကိုရဲ့မိဘစကားဆိုတာကအတိုင်းတာတစ်ခုဒါပေမဲ့အမှုတော်လုံငန်းဝိညာဉ်ပိုင်းမှာဆိုရင်တော့အဲ့ဒီစိတ်ဓာတ်ကလုံးဝမရှိတော့ဘူးအဲ့ဒါတော့တကယ်အနှောဆရာကောင်းတယ်ကောင်းတယ်ဆရာကျွန်တော်ဘူချုအောင်ဆန်းပြောတဲ့စကားလေးတော့တရိရတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အင်္ဂလိပ်အစိုးရကိုတော်လှန်မယ်ဆိုရင်တဲ့အင်္ဂလိပ်စကားအင်္ဂလိပ်စာသားမှဖြစ်မယ်တဲ့တော့ကျွန်တော်ဗမာလူမျိုးတွေခရစ်တော်အကြောင်းပြောချင်တယ်ဆိုရင်တော့ဟုတ်တယ်ဗမာစာနဲ့ဗမာစကားတော့တတ်မှာဖြစ်မယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းအဲ့ဒါတကယ်ခံယူပါတယ်ဆရာနောက်ပရမတကယ်ကိုဒီလိုလူမျိုးဆွဲနဲ့ကိုယ့်ရဲ့ကိုင်းကနာပါလားဆိုအများအဖြစ်တော့ခရစ်တော်ထက်ခရစ်တော်ကိုတကယ်မရလို့ကိုယ်အဖွဲအစည်းလောက်ကိုယ်စကားကိုယ်မျိုးနေရင်ကြီးမှုကိုထိမ့်သိမ့်တဲ့သူတွေလောက်ကပဲအဲ့ဒါမျိုးစကားပြောတာပါခရစ်တော်တကယ်မရတဲ့သူတွေအများဆိုတော့အဲ့ဒါမျိုးဖြစ်ပဲဆရာ။အော်ခရစ်တော်ရပြီဆိုတော့ဒီစိတ်တော့ဟုတ်တယ်တိတ်မမွေးတော့ပါဘူးနော်။ဟုတ်တယ်မမွေးတော့ဘူး။နောက်ပရမဒီသူ့အနေနဲ့မြန်မာလူဒီတိုင်းပြည်တိုင်းပြည်ရဲ့ပြောတဲ့စကားကိုမကျွမ်းကျင်တဲ့သူတွေတကယ်ရှိပါတယ်။မပြောတတ်တဲ့လူနားလုံးကအနှုံးကအနားမလဲတဲ့လူလည်းရှိတယ်။ဒါပေမဲ့စိတ်ဓာတ်ထဲမှာတော့အော်ခရစ်တော်ကိုရစေခြင်းနဲ့စိတ်ဓာတ်လူမျိုးတိုင်းမှာခရစ်တော်နဲ့ mix set ပေးစေခြင်းနဲ့စိတ်ဓာတ်တော့ရှိကိုရှိရမယ်။အဲ့ဒါစိတ်ဓာတ်မရှိတဲ့လူတွေကပဲကိုယ်ဘာသာကိုယ်စကားအဲ့ဒါတော့ကဟိုဝိညာဉ်ကြီးအပိုင်းမဟုတ်ပဲနဲ့ဟိုအထုံးမျိုးကြီးပေါ့ဗျာ။ရှင်ကြီးနဲ့ငန်းကြီးနဲ့ဟိုလူမှုကြီးအကုန်ရောတဲ့အဖွဲ့စီတို့လည်းဟုတ်တယ်အဲ့ဒီအဖွဲ့စီတကူလောက်ပဲဖြစ်ပါတယ်ကျွန်တော်မြင်ပါလေ။ဟုတ်တယ်အဲ့တော့ဒီဒီကတော့တန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝလာလို့ရှိရင်တော့ကြော်ဖြတ်သွားမှာပါဗျာ။ဟုတ်တယ်တန်ရှင်တော်ဝိညာဉ်တော်အဲ့ဒါဒါစီပေါ်တော့ဟုတ်ကဲ့ဖြတ်စီမှာပါတန်ရှင်တော်ဝိညာဉ်တော်နဲ့မပြည့်ဝသေးတော့ပါအမှန်ပြောမယ်စင်တော့ဟုတ်တယ်ဟုတ်တယ်ဒီတော့ဆရာကြီးဒီမှာဆရာကအာချင်းလူမျိုးတွေအများကြီးရှိနေတဲ့ကြားမှာလူမျိုးဒီအတွက်မလုပ်ဘဲနဲ့ဒီတိုင်းရင်သားဒီကျွန်တော်တို့ဗမာလူပဲworship လောက်လာတဲ့အခါမှာဘယ်နည်းနည်းတော့ကြာပြီလဲဆရာဆရာအခုရှင်နှစ်နှစ်ကျော်ကျော်လေးပဲရှိတယ်၃နှစ်ထဲဝင်နေပြီဆရာဟုတ်ကဲ့အဲ့လို၃နှစ်လောက်ရှိလာတဲ့အခါမှာအဲ့ဒီတိုင်းရင်းသားဒီထဲကနေပြောင်းလဲလာတာရောတွေ့လာဆရာအာရှိတယ်ဟုတ်တယ်ဆရာရှိတယ်အထူးသဖြင့်ကရင်အမီဇူဖလာဗုဒ္ဓဘာသာကိုယ်ကိုယ်ရဲ့မိသားစုရှင်ရှိတယ်နောက်ပရမတရားကရားလူမျိုးထဲကနေတကယ်အော်ဒီဗမာလူမျိုးထဲကနေကွက်ကြာကွက်ကြာခရစ်တော်ကိုလက်ခံဗြဟ္မကျွန်တော်ကိုယ်တိုင်ယဉ်နှစ်ချင်းပေးတဲ့သူတွေလည်းပဲဒီနှစ်နှစ်အတွင်းမှာဒီနာမည်ခံခရိယန်ဖြစ်ပြီးသားသူတွေနဲ့ပေါင်းရဟုတ်ကဲ့အာ34ယောက်လောက်34ယောက်လောက်ရှိပြီဟုတ်ကဲ့ဟုတ်ကဲ့ကြာအဲ့တော့ဆရာဒီဟာဒီကိုကျွန်တော်တခုတော့อ่าจําเป็ดจริงเนี่ยโอเคโอเคซีเซียลีก็กองลุกถ่าป่ะโอเคโอเคเนี่ยเอาเปียงเล่ละบิเนี่ยโอเคโอเคเนี่ยเอาดิชิงขันปิบิเล่โอเคโอเคสุดาดีลีแล้วพี่รอมาคู่จนรู้ๆเสียดีกูขอพี่รอมาตินตันดิลุกดาดิก็ซะบ่เปียโอเคโอเคเสียตัตตะมะมะลีบ่เนาะโอเคโอเคซีเซียลีท้ายก็มาเว้ยโอเคโอเคเอ้อแล้วเสียก็ดีป้องจิมาชื่อแต่จนรู้ชื่อหลูမျိုးดิเนาะอฉันตันยีตาดิบ่มาจริงเลยเสียอ่าโอเคดิကျွန်တော်အနေနဲ့ချင်းလူမျိုးတွေနဲ့တခြားတိုင်းရင်းသားတွေလို့ပြောတဲ့အချိန်မှာချင်းလူမျိုးတွေကြားထဲမှာမှားခြင်းတဲ့စကားတော့တစ်မျိုးဖြစ်တယ်ဟုတ်ကဲ့နောက်တခြားတိုင်းရင်းသားတွေမှာမှားခြင်းတဲ့စကားတော့တစ်မျိုးဖြစ်ဟုတ်ကဲ့တစ်မျိုးစီမှားပါဦးဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အာအရင်ပြောမယ်ဆိုရင်ကျွန်တော်တို့ချင်းတိုင်းရင်းသားတွေထဲကတော့ချင်းလူမျိုးတွေကဒီတကယ်ကိုလူမျိုးဆွဲရှိတဲ့ပုံစံကတခြားတိုင်းရင်းသားတွေမှာလည်းအနည်းနဲ့အများလူမျိုးဆွဲတော့ရှိတယ်။ဒါပေမဲ့ကျွန်တော်တို့ချင်းလူမျိုးတွေကြားထဲမှာလူမျိုးဆွဲလို့ကျွန်တော်မြင်တာကတော့လူမျိုးဆွဲနဲ့တော့မကတော့ပဲနဲ့အဲ့ဒီကနေချင်းဆိုတဲ့နေရာကနေကိုယ့်ရဲ့မြို့နယ်ကိုယ့်ရဲ့မြို့နယ်ကနေနည်းနည်းလူအုပ်စုများလာပြီဆိုရင်တောင်ကျော်
Eri tong choka ni lu ina nene tong labi sin joa. Eri joa nene nene lu miu ha pi labi sin no. Belu pio male. Lu miu sue di ta sue ho de di ta sue ho de ho ke ho ke ho ke. Di ta sue anue sue. Anue sue. Elo ti pi la re ka ta chia lu miu re to ka ro. Era chong ha ta ani ne amia zi tong pio la la le shi de. Chen ne yao shi na tin no tong tin lao chun me sure sa ka ti go lu miu. Era ka. ဟို six shoes ရမဟုတ်ပဲနဲ့တကယ်မှန်လေလို့ကျွန်တော်လည်းမြင်တယ်ကျွန်တော်လည်းပြောခြင်းတယ်ဆိုတော့နောက်ပြောမှာအဲ့ဒါဟိုလေတခုခုအတေးအဖွားလေးနဲ့တော့မှဘယ်လိုပြောမလဲကုသန္တအတိုင်းမဖြစ်လာရင်ဟို six cow brahma တခုခုအဖွဲစီထောင်ခြင်းနဲ့သန္တတွေကကျွန်တော်ချင်းလူမျိုးကြားထဲမှာတကယ်များလာတာဒါဇာတိစိတ်ပေါ့ဗျာဇာတိစိတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဇာတိစိတ်ဖြစ်လာတဲ့အခါဒီအရာကိုကျွန်တော်တို့အနေနဲ့ဒီတိုင်းသာဆက်သွားရင်တော့ ရင်လေးဆရာလို့ကျွန်တော်မြင်တယ်အဲ့ဒါကိုတကယ်ဒီဘောနဂိန်းမဖြစ်သေးတဲ့လူခရစ်တော်မရသေးတဲ့လူတွေကတော့ဒီအရာတွေကိုပြောမယ်ဆိုရင်တော့သူတို့တိကနာလဲမှာမဟုတ်ဘူးဆိုတော့ခရိယန်ဆိုတာသူတို့ရဲ့အာယီခွန်လောက်မှာပဲဇာတိပကတိလူကတော့ဝိညာဉ်ရပိုင်းခြားမသိဘူးလေဆရာဟုတ်တယ်ဆရာဆိုတော့အဲ့ဒါအဲ့ဒါကြောင့်အဓိကကျွန်တော်ချင်းလူမျိုးတွေလဲ ဖျားเจ้าแท้มาတော့ရောက်တယ်ဖျားเจ้าแท้ခရစ်ယာန်တော့ဖြစ်ပြီးမှအแท้มาလုံးဝဖျားနဲ့ထီထွေးမှုမရှိတဲ့သူတွေအများကြီးရှိတဲ့အခါဒီချင်းတွေကတကယ်ခရစ်တော်ကိုတကယ်ရရှိခြင်းတယ်ဟုတ်ကဲ့เนาะနောက်ပြောမှာကျွန်တော်ချင်းတောင်မှာအရင်တခါတော့ကလေဝါကတ်တိုင်တောင်ထားတဲ့အနေအရာတွေကိုလေဝါကတ်တိုင်ခုတ်တယ်ဆိုမှအများကြီးနာကြတယ်ဆိုတော့ဒီကြားတွေငိုကြတယ်ဆရာလုပ်ပြီးဒါတွေဆွေးပြောမှ
ဒီလိုမျိုးနဲ့ကျွန်တော်တို့အချင်းပြည်နယ်မှာတော့ဘုံစကားတော့မရှိတဲ့အခါကျတော့ ဒီလိုမျိုးနဲ့ကျွန်တော်တို့ချင်းပြည်နယ်မှာတော့ဘုံစကားတော့မရှိတဲ့အခါကျတော့ကိုမျိုးနယ်ကိုမျိုးနယ်စကားသုံးလာတဲ့အခါကျတော့ဆေးလုံးမှုဆိုတာကတော့ခက်တပါတယ်မှန်ပါတယ်ဒါပေမဲ့လူအတောင်ကျော်ဆွဲဒေသဆွဲအနွေဆွဲတွေကတော့တဖြည်းဖြည်းနဲ့ပပျောက်သွားမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒီမပျောက်ချင်းတော့ချင်းတွေကြားထဲမှာတကယ်စစ်မှန်တဲ့ revival ဆိုတာကစစ်မှန်တဲ့နှုတ်ထမှုဆိုတာကရှိလာမယ်လို့မထင်ဘူးနည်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 းကွာဖြစ်နည်းနည်းအင်အားတောင့်လာနည်းနည်းလူများလာပြီးဒေတာအနွယ်အဲ့ဒါနဲ့ပဲတရုံနဲ့တရုံကိုယ်ပြီးဆိုပဲကွာနာချင်းမှုမုံတင်းမှုခွင့်မလွတ်ချင်းတွေကအရင်အုပ်စုလာတဲ့အခါကျွန်တော်တို့ခရိယန်ပါစန်တဲနဲ့တွေ့မယ်ဆိုရင်တော့တိုင်းရင်းသားထဲမှာချင်းတွေကအများဆုံးဖြစ်တယ်နောက်ဟိုဘာသာရေးအမှုတော်ထဲမှာပါဝင်တဲ့သူ
ဒီဆရာလက်ညှိုးထိုးဆရာဟာတာလုဆရာအဲ့တော့ကျွန်တော်တို့ဖြစ်လာမှာပဲအဲ့ဒါကြောင့်ချင်းတွေကကိုယ်အຫນွေကိုယ်ဒီတာလောက်မအားကြီးပြောအဲ့ဒါအတွက်အတီခံရဲတာဖရားရဲ့ခရစ်တော်အတွက်ခရစ်တော်အတွက်ဝိညာဉ်ကိုရပရောမခရစ်တော်ရဲ့နှလုံးသားနဲ့အဲ့ဒီအຫນွေလေးကိုတဖြည်းဖြည်းနဲ့ပျောက်သွားရင်တော့ဒါထက်မကကျွန်တော်တို့ချင်းလိုမျိုးတွေကိုဖရားသခင်ကအသုံးပြုမယ်လို့ကျွန်တော်မျှော်လင့်တယ
ဒီအဗန်ဂျလီကယ်ပိုင်းတကယ်ဒီခရစ်တော်ရဲ့ကယ်တင်ခြင်းပိုင်းထက်အဲ့ဒါမျိုးအဆွေးများလာတဲ့အခါကျတော့အဲ့ဒါမျိုးကတော့နောက်ဆုံးကျတော့ခရစ်တော်မဟုတ်ရင်လည်းပဲတခြားကုရ်အာန်နဲ့ကိုကောင်းတာလုပ်ရင်လည်းပဲခရစ်တော်မဟုတ်ရင်လည်းပဲကောင်းကင်ဘုံတော့ရောက်တဲ့နိလန်အမျိုးမျိုးရှိတယ်ဆိုတော့တုန်တင်ချက်အထူးလောက်ခံယူတဲ့ဟိုဆရာကြီးတွေ เนาะดร.บัวยาเรหลูริมะลาเรอะคาจ่ารออะหล่าမျိုးอะตั่วก็เลยจนอันนี้เนี่ยยินเล่เรอะหมาပြောเหมือนจินเล่เรโอเคตรุอันนี้เนี่ยตรุเอคันตินจ่าเรอะอย่าเท่มาတော့ပြောရင်တော့ဟိုဟာတွေဟာပြောကြတော့အများကြီးရှိမှာပေါ့လေဒါဗိမဲ့ဒီခံယူချက်ကကျွန်တော်ချင်းလူမျိုးတွေကိုလွှမ်းမိုးมาလဲကျွန်တော်ကတော့မဖြစ်စေချင်ဘူးโอเคတချို့တင်နေဆရာတချို့တင်နေဆရာတချို့တချို့တိုင်းသားတွေ โอเคนี่ๆเปล่าโอเคตะชาตะชาตะยินตาดิมาတော့ตะชาตะยินตาဆိုကြဲကိုကခရိယန်မဟုတ်တဲ့ငွေကိုများလဲပါမှာပေါ့เนาะခရိယန်မဟုတ်တဲ့ငွေကိုများเนี่ยတကယ်ခရိယန်
ဒီခရိယန်ဖြစ်ပေမဲ့တခြားဘာသာဒီတခြားနိုင်ငံသားလို့ပြောတဲ့အချိန်မှာအဓိကခရိယန်မဟုတ်တဲ့သူများအတွက်ကတော့ကျွန်တော်တို့ဒီလိုအတန်လွှင့်တဲ့နေရာမှာတော့သူတို့အနေနဲ့ယေရှုခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုမျှစေခြင်းနဲ့ဘုရားသခင်ကကျွန်တော်တို့ဒီလောက်ဆင်းရဲတဲ့နိုင်ငံကနေကပ္ပရဲ့ဒီအတူတဆုံနိုင်ငံမှာကျွန်တော်တို့ကိုပူဆောင်ပေးတဲ့အချိန်မှာယေရှုခရစ်တော်ရဲ့ကောင်းမြတ်
ဒီဝိညာဉ်ကြီးอ่ะပိုင်းမှာဒါဆာငတ်တော့သဘောရှိပြောမှာเนาะခရစ်တော်ကိုမရသေးတဲ့သူခရစ်တော်ကိုတကယ်ရဘူးခရစ်တော်ရပြီးသားကြီးကိုမြတ်အနေနဲ့ကြတော့ချီးထွားဖို့နှုတ်ကပတ်တော်နဲ့တက်တာခိုင်ခံ ตนเดลานเปียชวิญญาณดอตันเชนตอวิญญาณดอเยปูซองเชนลานเปียชกูนี่สินะตัตตามาคันซาปรมายินจัตตอคริยามะผิดผู้ตะเกจนอติผิดเสียชินเลยจนอเมนะตะตินดอมาแล้วเปล่าบาเลยจนอพยาทะคินก็มณิตะนี่มารีฟิวจีอนีเนี่ยดิอเมริกากูปูซองไปได้เฉยมาจนอรู้อนีเนี่ยอดิอภิวรีเยอมินมาก็จ่ารอจนอรู้ก็ ဘယ်လိုနည်းနဲ့မှသူတို့အစီရင်ထဲမှာသူတို့လေဗယ်ထဲမှာထည့်ဖို့တော့မလွယ်ဘူးဒါပေမဲ့ခရစ်တော်ဖရာကိုတကယ်တိပရမအမှုတော်အတွက်ပါဝင်ခြင်းနဲ့ဆိတ်ရှိရင်ကျွန်တော်တို့ရီဖျူဂျီထဲကနေတော့တကယ်ဒုက္ခတွေထဲကနေဖရာသခင်ကအဖြူတွေကိုပြန်လဲဆွဲခေါ်မဲ့သူတွေအဖြူတွေကိုပြန်လဲ transform လုပ်မဲ့သူတွေကိုဖရာသခင်ကမြောက်များစွာမွေးထုတ်ပေးမယ်ဆိုတာကိုအတင်းတော်မှာလဲကျွန်တော်အမြဲတမ်းဝင်ငှတယ်လို့ကျွန်တော်မြန်မာတိုင်းရင်းသားတွေကအဲ့ဒီရုပ်ပါရင်ကိုတကယ်ဖြစ်စေခြင်းတယ်။နောက်မြန်မာပြည်ကနေဒီမှာကျွန်တော်တို့ကိုပို့ဆောင်ပေးတာအတက်ချင်းတစ်ခါတော့ကအဖြူတွေကကျွန်တော်တို့ကိုသာသနာလာပြုတယ်သူတို့အဖြစ်ကျွန်တော်ဖရာတည်တယ်အခုအချိန်မှာအဖြူတွေကသူတို့ကြာဆင်းနေပြီလူငယ်ပို
ဒီလူတွေကိုကျွန်တော်တို့ရဲ့ဘာမှမဟုတ်ဘူးလို့ထင်ခဲ့တဲ့သူတွေကနေသူတို့တကယ်ဖျားမှာတစ္ဆာရှိပုံမှာဆက်ကတ်တယ်ဆိုရင်ဒီအဖြူတွေကိုပြန်လဲပြီးတော့မှအမေရိကနိုင်ငံကိုကောင်းချီးပေးတဲ့ဖြစ်မယ်ဆိုတဲ့ယူပါယုံကိုတော့ကျွန်တော်တို့မြန်မာတိုင်းရင်းသားဒီထဲမှာတကယ်ကိုစီစီချင်တယ်အဲ့ဒီမရှိဘူးဆိုရင်တော့ကိုယ့်ရဲ့စာဝတ်နေရတဲ့လေပတ်ပရမ ဒီမြန်မာတိုင်းရင်းသားတွေဖြစ်လာမြင်ဆိုတဲ့ဟာကိုတော့ကျွန်တော်လုံးဝမဖြစ်စေချင်ဘူးအဲ့ဒါကြောင့်မြန်မာတိုင်းရင်းသားတွေဖြစ်လာပြီဆိုရင်ဖျားခရစ်တော်ရဲ့တကူအဖြစ်ဒီယူပါယုံကြီးမဆွာအမေရိကနိုင်ငံအတွက်ကောင်းချီးမင်္ဂလာဖြစ်စေမယ်ဆိုတဲ့ဟိုယူပါယုံကိုတော့ကျွန်တော်တို့မြန်မာတိုင်းရင်းသားခရစ်ယာန်တွေခရစ်တော်ကိုယုံကြည်တဲ့ဒီကိုမောင်တို့မှအများအားလုံးစီမှာတော့ဒီယူပါယုံ
တရားနဲ့တရားမြင့်မြန်ဆွေးနွေးတဲ့အခန်းကမြတ်ကပ္ပအရရကနေကြည်ရှုတဲ့ငေကိုမောင်နှမမြအားလုံးကလည်းခုနပြောသလိုဒီကျွန်တော်တို့နိုင်ငံအတီးဒီမှာရောက်တဲ့နေရာမှာအဲ့ဒီနိုင်ငံတွေကောင်းချီးမင်္ဂလာဖြစ်စေဖို့ရန်အားလုံးဆက်ကကြရအောင်ယေရှုခရစ်တော်အားဖြင့်မဖြစ်နိုင်တဲ့အရာမရှိဘူး။အာကျမ်းစာထဲမှာပါတဲ့အတိုင်းအစအဦးမှာငေတော်သူများကျွန်တော်ဖြစ်မှာပါ။ ဒါပေမဲ့အဆုံးနိုင်တကယ်ကြီးမားတော်သူများဖြစ်ဖို့ရန်ဖခင်တခင်အလိုတော်ရှိလို့ကျွန်တော်တို့ကိုနိုင်ငံအတီးတီးမှာမြန်မာပြည်ကနေကျွန်တော်တို့ကိုဖြန့်ကျဲတာဖြစ်တယ်။အဲဒါကြောင့်ရောက်တဲ့နေရာတိုင်းမှာဖခင်မပါရင်တော့ကျွန်တော်တို့ရရှိအနာဂတ်ကံကြမှာကတော့ယင်လေးဆရာပဲဖခင်နဲ့ဆိုရင်တော့ကျွန်တော်တို့တနည်းနည်းကြရင်ကြီးမားတဲ့အမှုကိုပြုမဲ့သူများဖြစ်တယ်ဆိုတာကိုအားပေးခြင်းနဲ့အဲကြော
ရဲ့ညီကောင်မောင်နှမများအားလုံးကျေးဇူးတင်ပါတယ်။